စံပြုတ်လေးပြုတ်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ကြက်ရုပ်ပြုတ်ရည်ရေနခါခန့်နာဆေးပြီးနောက်တနာရီခန့်ရေစိမ်ပြီးရေစစ်ထားတဲ့စံနှမ်းစီစားတို့ပဲဖြစ်ပါတယ်ရှင်မိပူချိန်ပြင်းပြင်းလေးနဲ့တင်ထားတဲ့ကြက်ပြုတ်ရည်လေးစုလာပြီးဆိုရင်ရေစစ်ထားတဲ့စံလေးတွေထည့်ချပြီးပါမယ်ဒီနော်ဆန်လေးတွေအိုအောက်ခြေမှာကတ်မသွားစေရန်အတွက်လိုအပ်သလိုမှွေပြီးကြိုပြီးပါမယ်ရှင်ဆန်ပြုတ်လေးကြိုတဲ့အခါမှာသေးပြီးတော့မှကြက်တဲ့အိုးကိုမသုံးဘဲနဲ့ဒီလိုမျိုးအနှဲငယ်ကြီးတဲ့အိုးလေးကိုအသုံးပြုပေးစေချင်ပါတယ်ရှင7မိနစ်ခန့်ကြာပြီးဆန်စီလေးလေးဒီလိုမျိုးအနေထားလေးဖြစ်လာပြီဆိုရင်တော့မီးပူချိန်ကိုအလေလက်ထက်နေအောင်ချော်ပြီးဆက်ပြီးတည့်ပြီးထားပါမယ်ရှင်။ရေလေးအရင်ကြီးပွက်မလာဘဲနဲ့ဖြည်းဖြည်းချင်းပဲကျက်နေတဲ့အနေထားမီးပူချိန်ဖြစ်ရပါမယ်။အဲ့လိုမီးအေးနဲ့တည်ထားတဲ့အနေထားမှာကိုအောက်ချီလေးတွေမကက်စီရန်အတွက်လိုအပ်တယ်လို့မိသားခဏမွေပြီးဖို့လိုပါတယ်စုစုပေါင်းကြာချင်းမိနစ်40ခန်းရှိပြီဆိုရင်တော့နှမ်းစီလေးထည့်ပေးပါမယ်စားလေးထည့်ပေးပါမယ်အနေငယ်မွေပြီးဆက်ပြီးတည့်ပေးထားပါမယ်ရှင်နှမ်းစီလေးနဲ့စားလေးထည့်ချပြီးတော့နောက်ထပ်5မိနစ်ခန့်တည်ပြီးပြီဆိုရင်တော့ဆန်ပြုတ်လေးဟာအတင်းဖြစ်သွားပါပြီရှင်။ဆန်ပြုတ်လေးကျက်သွားပြီဆိုရင်တော့ကျမအနေနဲ့တံပြာရည်၊ပဲငံပြာရည်အကျဲ၊ငရုတ်ကောင်းမုံ၊ငရုတ်တီးလော်မုံ၊နန်းနန်ပင်နဲ့ကြော်ပြီးတော့ပပားလေးလီးထားတဲ့ကျက်ရင်ပုံသားလေးကိုထည့်ပြီးသုံးဆောင်တာဖြစ်ပေမယ့်အခြားမိမိနှစ်တရာလေးတွေထည့်ပြီးလည်းသုံးဆောင်နိုင်ပါတယ်ရှင်။